ကျွန်တော်မှာအပေါင်းအသင်းတွေတအားများပါတယ်လို့ကျွန်တော်မှာပေါင်းအသင်းတွေတအားများပါတယ်လို့ဒါကျွန်တော်ရဲ့အပေါင်းအသင်းတွေပါလို့နော်ကျွန်တော်ရဲ့အပေါင်းအသင်းတွေပါလို့นี่พักพวกของผมพักพวกของผมကျွန်တော်ရဲ့အပေါင်းအသင်းพักพวกของผมကျွန်တော်ရဲ့အပေါင်းအသင်းကျွန်တော်မှာအပေါင်းအသင်းတွေအများကြီးရှိပါတယ်လို့ผมมีพักพวกเยอะมากผมมีพักพวกเยอะมากเนี่ยพักพวกนี่เล่นอยู่ในทุ่งหญ้าเลยนี่ผมมีพักพวกเยอะมากฮะเนี่ยผมมีพักพวกเยอะมากผมมีพักพวกเยอะมากကျွန်တော်မှာအပေါင်းအသင်းတွေအများများပါတယ်ကျွန်တော်မှာအပေါင်းအသင်းတွေအများများပါတယ်